As you said, DJs don't understand the language of nonviolence. The only thing that they understand is force. အနာသိမ့်ကျင်တဲ့စစ်ကောင်းဆောင်တွေကိုသူတို့နားလည်တဲ့ဘာသာစကားနဲ့ပဲကျမတို့ကတုံ့ပြန်ပြောနေတာဖြစ်တယ်လို့နိုင်ငံခြားရေးဝန်ကြီးဒေါ်စင်မာအောင်ကအမေရိကန်နိုင်ငံခြားရေးဝန်ကြီးဟယ်လာရီကလင်တန်နဲ့တွေ့ဆုံစဉ်မှာပြောကြားခဲ့ပါတယ်။အာနာရှင်တွေဆိုတာအကြမ်းမဖက်တဲ့နီးနားတွေအကြမ်းမဖက်ဆိုတဲ့ဘာသာစကားတွေကိုနားမလည်ပါဘူး။သူတို့နားလည်တဲ့တခုလေးသောဘာသာစကားကလက်နက်အင်အားသုံးပြီးအနိုင်ကျင့်မယ်ဆိုတာပါပဲ။အဲ့ဒီအတွက်အာနာရှင်တွေနားလည်တဲ့ဘာသာစကားနဲ့ပဲတုံ့ပြန်ပြောဆိုဖို့ကျမတို့ပြည်သူတွေကကြိုးစားရတာဖြစ်တယ်။အာနာသိမ့်ကျင်တဲ့စစ်ကောင်းဆောင်တွေကိုသူတို့နားလည်တဲ့ဘာသာစကားနဲ့ပဲကျမတို့ကတုံ့ပြန်ပြောနေတာဖြစ်တယ်လို့နိုင်ငံခြားရေးဝန်ကြီးဒေါ်စင်မာအောင်ကအမေရိကန်နိုင်ငံခြားရေးဝန်ကြီးဟယ်လာရီကလင်တန်နဲ့တွေ့ဆုံစဉ်မှာပြောကြားခဲ့ပါတယ်။အာနာရှင်တွေဆိုတာအကြမ်းမဖက်တဲ့နီးနားတွေအကြမ်းမဖက်ဆိုတဲ့ဘာသာစကားတွေကိုနားမလည်ပါဘူး။သူတို့နားလည်တဲ့တခုလေးသောဘာသာစကားကလက်နက်အင်အားသုံးပြီးအနိုင်ကျင့်မယ်ဆိုတာပါပဲ။အဲ့ဒီအတွက်အာနာရှင်တွေနားလည်တဲ့ဘာသာစကားနဲ့ပဲတုံ့ပြန်ပြောဆိုဖို့ကျမတို့ပြည်သူတွေကကြိုးစားရတာဖြစ်တယ်။အာနာသိမ့်ကျင်တဲ့စစ်ကောင်းဆောင်တွေကိုသူတို့နားလည်တဲ့ဘာသာစကားနဲ့ပဲကျမတို့ကတုံ့ပြန်ပြောနေတာဖြစ်တယ်လို့နိုင်ငံခြားရေးဝန်ကြီးဒေါ်စင်မာအောင်ကအမေရိကန်နိုင်ငံခြားရေးဝန်ကြီးဟယ်လာရီကလင်တန်နဲ့တွေ့ဆုံစဉ်မှာပြောကြားခဲ့ပါတယ်။အာနာရှင်တွေဆိုတာအကြမ်းမဖက်တဲ့နီးနားတွေအကြမ်းမဖက်ဆိုတဲ့ဘာသာစကားတွေကိုနားမလည်ပါဘူးသူတို့နားလည်တဲ့တခုလေးသောဘာသာစကားကလက်နက်အင်အားသုံးပြီးအနိုင်ကျင့်မယ်ဆိုတာပါပဲအဲ့ဒီအတွက်အာနာရှင်တွေနားလည်တဲ့ဘာသာစကားနဲ့ပဲတုံ့ပြန်ပြောဆိုဖို့ကျမတို့ပြည်သူတွေကကြိုးစားရတာဖြစ်တယ်